တငယ်မရင်းနေရဲ့80ရာခိုင်နှုန်းလောက်ကမိသားစုကယုံကြည်စိတ်ချရသူတွေဖြစ်နေတယ်လို့ကလေးတငယ်နဲ့အမျိုးသမီးအကျန်းဖတ်မှုလိန်အလွဲသုံးစားအပြုခံရမှုပါပြောရေးလှူရှားသူတွေကဆိုပါတယ်ဒီသတင်းကိုတော့အောင်ကိုလက်ကပေးပို့ထားပါတယ်ရှင် ကလေးတွေနဲ့အမျိုးသမီးများလိန်အလွဲသုံးစားလောက်ခံရမှုလိန်အကျန်းဖတ်ခံရမှုပပျောက်ရေးအသိပညာပေးဟောပြောပွဲကိုအောက်တိုဘာ29ရက်နေ့မှာမော်အမြတ်မှာပြုလုပ်ခဲ့ပါတယ်အဲ့ဒီရေလှုပ်ဆောင်နေတဲ့တက်ကြွလှုပ်ရှားသူတွေကတန်ငယ်မရင်ကျူးလွန်သူတွေနဲ့ပတ်သက်ပြီးဆွေးနွေးပြောဆိုခဲ့ပါတယ်အဲရှစ်ဆယ်ရာခိုင်နှုန်းလောက်ကတော့မိမိနဲ့အများနဲ့လက်ပေါ်နေတဲ့အကြောင်းစရာတွေကျူးရှင်စရာ
ထင်ခံရတဲ့လူတွေကပိုကျွလွန်လာများပါတယ်။ဘာလို့လဲဆိုတော့သူတို့ကဒီစပြိမဲ့လင်ရဲ့အပေါ်မှာအမြဲထိတွေ့နေတဲ့အတွက်ကြောင့်မဟုတ်လို့ပိုပြီးစိတ်ဝင်စားမှုတွေအားသာလာတယ်။နောက်ပြီးဒီကလေးငယ်တွေကိုသူတို့ကရုပ်ဝတ္ထုပိုင်းဆိုင်ရာပစ္စည်းတွေအားလုံးနဲ့သွေးဆောင်ချောင်းထားတဲ့အတွက်ကြောင့်မဟုတ်လို့လွယ်လွယ်ကူကူပဲချိန်ချောက်လို့ရတယ်။လွယ်လွယ်ကူကူပဲဆွဲဆောင်စီအောင်လို့ရတယ်ဆိုတဲ့အတွေးတွေနဲ့သူတို့ကျွလွန်လာဖြစ်ပါတယ်။ကိုရဲ့အနေနဲ့ပြင်းဥလွင်ပခုတ်ကူမုံရွာနဲ့ဆက်မိနယ်ရှိပိုင်းတွေမှာအခုလိုအသိပညာပေးဟောပြောတာတွေအပြင်ဖြစ်လာတဲ့အမှုခွင်းတွေကိုလည်းလိုက်ပါဆောင်ရွက်ပေးနေတယ်လို့ဆိုပါရယ်ပြမှုကျူးလွန်ခံရသူတွေအနေနဲ့လည်းကိုယ်တိုင်တရားလုံးဖြစ်ပေမဲ့တရားရုံးတွေကိုတွားရမှာဝင်လင်းနေတယ်လို့လည်းဆိုပါရယ်တရားလုံးကိုယ်တိုင်ကတရားရုံးတွေကိုတွားဖို့အတွက်ဝင်လင်းနေတဲ့ကိစ္စလုံးနံပါတ်1ကဆင်းရဲကြတဲ့ချင်းပါဘာဖြစ်လို့ဆိုနိုင်ငံတော်ကသတ်မှတ်ထားတာမနိုင်မှုဆိုလို့ရှိရင်နိုင်ငံတော်ရဲ့အမှုကြီး6မျိုးမှာပါတဲ့တကြောင်မို့ပြမှုကျူးလွန်တဲ့နေရာဒေသရဲ့ခရိုင်တရားရုံးမှာသာတရားစွဲလို့ရပါတယ်အဲဒုတိယဆင်းရဲတော့ပါလဲဆိုတော့ကျွန်တော်တို့ဥပဒေကိုပြည်သူလူကလက်လန်းမမိတာရယ်ဥပဒေကိုတာဝန်ထမ်းဆောင်နေတဲ့တချို့သောအဖွဲ့အစည်းတွေကိုမယုံကြည်တာရဲ့ကြောင့်ဖြစ်ပါတယ်တရားရုံးရဲ့တရားစီရင်ရေးအနေနဲ့လည်းနှစ်ဦးနှစ်ဖက်ကျင်းတတ်တဲ့အမှုခင်းတွေကလွှဲရင်ပြမှုပြည်တယ်မျှတအောင်စီရင်တာတွေတွေ့ရတယ်လို့တရားလွှတ်တော်ရှင်းနေတူကလည်းပြောပါတယ်ဒီလိုအမှုတွေဆိုလို့ရှိရင်တရားရုံးကဦးစားပေးဆောင်ရွက်တာကျွန်မမြင်တယ်ပြီးရင်သူပြစ်မှုနဲ့ပြစ်ဒဏ်ညှို့မြတာအောင်ပြစ်ဒဏ်ချမှတ်တာကိုလည်းကျွန်မမြင်နေဟိုတရားခံအနေနဲ့ဟိုနင့်နာတဲ့သူတွေနဲ့တရားခံအနေနဲ့ဘယ်လိုပြောမလဲကျင်းနဲ့လိုက်ကြလို့သဘောတူလိုက်ကြလို့ဆိုလို့ရှိရင်တော့တရားခံပေါ်မှာပြစ်ဒဏ်လေးတွေတတ်တာလာရှိတယ်ဒါတော့သူတို့နှုတ်နှစ်ဖက်ကျင်းနဲ့ပြီးပြီဆိုတဲ့ကိစ္စပေါ်မှာတရားရုံးကသုံးသက်ဆုံးဖြတ်တာလေးတွေတော့ပါတယ်တရားရုံးကချမှတ်တဲ့ဟာတွေကတော့ကျွန်မတို့အမြင်ကတော့ပြစ်မှုနဲ့ပြစ်ဒဏ်ကတော့ညီမျှပါတယ်မလေးမှုတွေဖြစ်ရတာကလည်းနိုင်ငံအနေနဲ့ပြောရရင်လိန်စိတ်ဖြစ်စရာတရားဝင်နေရမရှိတာလူမှုကွန်ရက်တွေမှာလိန်နဲ့ပတ်သက်တဲ့ပညာပေးတွေကြည့်ရမယ်အစားလိန်စိတ်လုံဆောင်မှုတွေကိုပဲကြည့်ရှုပြီးအနည်းနာကစိတ်ဖြစ်ဖို့လွယ်ကူတဲ့ကလေးငယ်မတန်ဆွန်းတကြည်ရွယ်အိုတွေကိုပြစ်မှတ်ထားလာတာလည်းဖြစ်တယ်လို့ဆိုပါတယ်ဒီပွဲကိုလိန်အလွယ်သုံးခံရဖို့သူတွေကလေးငယ်နဲ့မျိုးသမီးခွင့်ရေးလှုပ်ရှားသူတွေစိတ်ပါဝင်စားသူတွေတက်ရောက်ခဲ့ကြပါတယ်ကျွန်တော်အောင်ကိုလက်ပါ